အဲ့ဒါဗောဓိတရားနာပေသဘောသူတော်နဲ့အမေဘလူမကသားကိုအဲ့ဒီမန္တန်သင်ပေးခြင်းတာအဲ့တော့သားကလည်းလိုချင်တယ်အဲ့ဒါနဲ့ဒီဘက်ကကနေပြီးတော့ပရိသတ်ရဲ့လက်အုပ်ချီပြီးတော့ပရိသတ်ရဲ့သင်ယူတဲ့အမေလုံးနဲ့ဘလူမကဒီဘက်သူ့ပိုင်လက်ကနေပြီးတော့ဩပြီးတော့ပရိသတ်ရဲ့သားကိုသင်ပေးတယ်သင်ပေးလိုက်တော့ဟောလိုက်ညံကောင်းတဲ့ခရီးဆိုတော့သုံးလေးနာရောဆိုရင်ပရိသတ်ရဲ့အဲ့ဒီမန္တန်ကိုရာသွားပြီဘာရသွားပြီမန္တရသွားပြီဒါကြောင့်မလို့ဘလုံးမာကြီးကဘုံတော်ပြိတ္တရဲ့သားဖြစ်တဲ့အဲဒီသားကလေးကိုပြိတ္တရဲ့လှမ်းပြီးတော့ခေါ်လိုက်တာအေဟိဗုဒ္ဓနိဂောတတုမာအနာတံကရောဟိမေဣဇာဗုဒ္ဓံအပတံတိယခိနိမရဏံကတာဗုဒ္ဓသာလလူလေးဩပကေအေဟိအမေရင်ဝင်တဲ့ကိုငါသာလလူကလေးပြန်လာခဲ့ပါနိဝတ္တုအမေထံကိုတကလေးနောက်ဆုံးတော့ပြန်လာခဲ့ပါမင်းငါအနာတကိုကိုရာမရှိသေးဘူးမာတော်ဤမင်းတို့သားဘာမလုပ်ပါနဲ့ဧသာယနေ့ယခိနိဘလုမသည်ဗုဒ္ဓံသူချလာစွာသောသားကိုအပတန်ဤမမြင်ရတဲ့အတွက်ကြောင့်မရဏံသိခြင်းသို့ကတာရောက်ရလေပြီဘုရားတရားနာပိသမသူတော်ကောင်းတို့ဘလုမကြီးတာရင်မင်းအတွက်လူ့ဘဝလူလောကကြီးထဲမှာမင်းသွားပြီးတော့နေမယ်ဆိုရင်လေမင်းတတလုံးစားမကုန်တမကုန်နဲ့မန္တအမိပေးလိုက်ပြရစေလို့အော်ပြောပြီးတော့မန္တကိုတင်ပေးတင်ပေးပြီးတဲ့ခါကျတော့တားကလေးစိတ်ငြိမ်ပြောင်းပြီးတော့သွားမလားဆိုပြီးတော့ပြိတ္တကြီးခေါ်ရှာတယ်တာရင်မင်းကိုလည်းအမိမန္တတင်ပေးခဲ့ပြီတာရင်တဲ့ဒီလောက်ကျေးဇူးများတဲ့အနိုင်မဲ့မမေကိုမင်းပြစ်သွားတော့မှလားသာတလေမိရင်ဝင်တဲ့ကနေပြီးတော့ခွဲသွားတော့မှလာ။ဒါရင်အမေမျက်နှာကြည့်ပါဦး။သာတမရှိရင်မေမလို့နေရမှာတော့မေပင်မရှိအမေမလို့နေရမှာတော့ငါသာရဲ့တကြမလို့အမေတန်ကိုပြန်လဲဆုံနေပြီးတော့မင်းတို့သားမအမေတန်ကိုပြန်လာသေးပါ။အမေခိုးကိုရမယ်။မုံစိုးတခုလံဘဝနဲ့လူလောကကြီးထဲမှာအမေကြံခဲ့တော့မယ်နဲ့တူတယ်တကြောင့်။ဒါရင်အမေတန်ပြန်ခဲ့ပါ။အမေတန်ပြန်ခဲ့ပါ။အမေတန်ပြန်ခဲ့ပါတော်တဲ့ကြောကြောနဲ့អော်ရင်ខော်ရင်អော်ရင်ខော်ရင်နှလုံးသွေးတွေစုပ်ွက်ပြီးတော့မိခင်ဘလူမကြီးအဲ့ဒီကန်းဆက်မှာဒီပွဲဝင်ရရှာတယ်ဘလူမဘာဖြစ်သွားဘုန်းတော်ညာမေတ္တာသူတော်ကောင်းတွေဖယားလောင်းနေတယ်ပြိတ္တရဲ့ဖယားလောင်းကသူ့ဘေးကိုဂုံပိုးပြီးတော့ခြေပိုးပြီးတော့အေးသူ့မေကိုအမေပြန်ပြီးတော့အမေပြန်ပြီးတော့တာရောသားဘဘလူမအသွင်းမတူလို့ဒီလိုလုံးသွားတာကိုအမေခွန့်လို့ပါမိမိခွန့်လို့ပါမေတ္တဘုံမှာလည်းခွန့်လို့ပါတပည့်ဘုံမှာလည်းအမေခွန့်လို့ပါဆိုပြီးတော့ပြိတ္တရဲ့ရှေ့ကိုကတော့ပြီးတော့သူ့ရဲ့ဘေကိုထမ်းပြီးတော့ပြိတ္တရဲ့လူလောကကြီးတဲ့ကိုလှမ်းလို့သွားလိုက်တာတာဘာနေအောင်ရဲ့ကြောကုန်မြေကိုဒီဘက်ကကလှမ်းမြင်လိုက်တဲ့ဘလူမရင်ခွဲနာကြတော့ပြိတ္တရဲ့ဒေဝဲဝင်ရရှာတယ်ဒေဝဲဝင်ရရှာတော့အမေအော်တန်ခေါ်တန်မကြတော့ပါလားလို့နောက်ကိုသမင်းလေးပြန်လှည့်ပြီးတော့ကြည်လိုက်တဲ့ခါကျတော့မှသူ့မေမြေကြီးပေါ်မှာပြိတ္တရဲ့လဲပြီးတော့ကြံ့သွားတာတည်သွားပြီးဆိုတော့သိတဲ့အတွက်အဲ့ဒီမြေကြီးကိုပြန်လဲကူးတာဘာနေအောင်ပြန်လဲကူးပြီးတော့ပြိတ္တရဲ့အဲ့ဒီမှာအမေရဲ့ယုံလောင်းကိုထင်ပုံနေနဲ့မွေးနဲ့သားနေနဲ့ပန်းနေနဲ့ပြိတ္တရဲ့အမေဘလူမကြီးကိုတာဘာနေရောက်ပြိတ္တရဲ့နောက်ဆုံးအနေနဲ့တင်းယုံရှာတယ်ဟုတ်လားအဲ့တော့ပြောချင်တာကဘုရားတရားနာပိဋကရဲ့မိခင်နေမိခင်နေဒုဝါဒလောကတွေကိုရောက်လာမေတ္တာရောက်သွားတော့မေတ္တာကိုပညာမတတ်မှာဆိုလို့ပိဋကရဲ့သွားကံဒီသူ့ကိုခြေစုံကံလို့သွားတော့မယ်ဆိုရင်တောင်မှအဲ့ဒီတန်ကလေးကိုနောက်ဆုံးနေနဲ့ဗာပေးလိုက်တာမန္တန်လေးတော့သူမပေးလိုက်ဘူးလားဘုရားတရားနာပိဋကသူတော်တွေဟင်္သဒထုံရင်တချင်းတွေမှာလည်းပါခဲ့ပါတယ်ဟုတ်လားယေကောင်းလေးနဲ့ကမာလေးနဲ့ချစ်လွန်းလို့ကြိုက်လွန်းတော့လေချစ်လွန်းလို့ကြိုက်လွန်းဆိုတော့ကမာလေးကရောက်သူ့ရဲ့ကောင်းလေးဘလို့သူ့ပေါ်မှာမေတ္တာရှိသလဲဆိုတာကိုသိကျင်တဲ့အတွက်ကြောင့်ပရိသတ်ရေဒီမှာကိုချစ်တဲ့ဆိုရင်ဒီမှာလူချင်းနာရှင်ပေးနိုင်မလားပေးနိုင်တယ်ကဲပေးနိုင်တယ်ဆိုရင်ရှင်တကယ်ပေးမလားဆိုတော့ပေးမယ်လို့ဂတိပေးတော့ဒါဆိုရင်ရှင့်မေရဲ့အသေးနှလုံးကိုဒီမှာလူချင်းနဲ့ရှင့်မေရဲ့အသေးနှလုံးကိုရမှပေးဒီမှာရှင့်ကိုအဲ့ဒါရေမေတ္တာမြှနိုင်မယ်ချစ်နိုင်မယ်လို့မပြောလိုက်ဘူးလားပြောလိုက်တဲ့အခါမှာအင်းကိုပြန်ရောက်လာတဲ့တာမျက်နာကလည်းမှိုင်းတွင်တွင်မျက်နာမကောင်းစွာနဲ့ဖြစ်တော့
Bono diana me da madura gaudi, a me lo de lua, tatemia, yada, de gege, a jade de gege, de chinira. Nada, she don't got the letter, the letter, chaja, chaja. You know, she is in the city, digging it, Nadania, Namakamu, but do name a Yapilado, but do name a Babsilado. A me lo de la gamadi, Yini, Puse, de Puro, Taye, Minya, Namakamu, digging it. Mata Badune Babjin Lana Badune Balupchido, Amigo Piova Daye. And I want to hear that bit about the Ronnie Talo de Luga. Bama Mapshe Babu, me. Bama Mapshe Babu, no breda, Bazaga, Yobi Melu, Bazaga, la breda, Bama Mapshe Babu, Sobe Melu, Yenna Yima, Pomane Ula, Ponido Amino de Luga, Manina Gu. Olai. Bono diana me da madura gauni, tatami yena, new ye, a me nina. Any time a miba, yena, new ye, tatamiga, breda, miba, yena, manu, abusable, no lamadula. Dureno, go miba ye, go the gugu, madonna, no do me, so ye, a yen zone, a pene, a me yena, a pene, a me she day, a pene, a me and yena, a yen, nami dom, yena ba. Olai. Nadia Lule Mesuina, Bene Ame, Sagama Mala, Gode Garija, Bamala, Palaudama, Dinja, and Sixia Gama, Lay Sorago, a Pimena, a Mimianago, a Yin Yambo, Malona. Edo Mianago, she, a Pimena, Yaku Magona, Lu, Magona, Lui, a Pimena, Mimena, Yap, Yo, Nimala, Ledae, oh, Mudari, Dingit, only that. Ledae, Lamino, my new Nimala. My new Nima, a Mimena. Ada bono dia na beda ma durau ni. Ada amil udah duga mana deh. Tali ko kena kena mira di kano. Talu deh duga biar bi amil. Jono biar je bi melu biar macam apa bu amil ye. Dah bi me amil kena kena mira. Tahu ko dok biar apa me. Tahu je tu ni. Tahu je tu. Tuha tahu tahu tu ko cini sura tuha biar lagi bi. Tu ko imane macam ni zoi amil ye. Nay, a me at the end of the logo, and I jula gave a look. Tayet Chiduga. A me at the end of the logo, you la be rot that day, two young men of your a me yet. Oh, Dilula die. Damia Bama Kay and Lomo Babu die. Dana Bodonian, I'm better. Give yourself an amaji, the Dago guy. Yeo, any go, better a jet in it, you'll be rojing or go be rot. Any a big up, better a. Tu ye yego tu gurai dhane koi biro athega adhe nalongo yo na ta so biro ma bilai gula. The chene ma ho. Bono diana mene ma duro gau ni. Ero ta lo ne du ga di. Tu ye chene ni tau zore ame ye nalong da gu ame gurai bilai lo ya ma la una. Tu gurai koi yura da ame gurai bilai da la. ตัวกูได้คุยอยู่แล้วแกเดี๋ยวสิเนาะดีตาการยิ่งใช้ดอกมาเนาะอเมริกาได้นำบุญไปได้จีบอยู่เนี่ยตาตัวสวยไปได้บีบได้บีบได้ก็ตาตมีด้วยสวยตัวรวยอัตตาดาวมาสติเยดาเพนเนอเมบ้าไปยังไงเออเมเนพีด้วยสวยเนี่ยดูมีอะไรบีอัตตาเนี่ยยิ่งบีดอสติเตยบ้านว่ามาดูสติยังมาบ่ เออบอลเนี่ยนะเบ็ดมาตัวเนี่ยบิเกนี่อ่ะตู้เย่ยิ่งกูตัวกูได้คุยบีโร่ประเดี๋ยวเต้นลงกูได้เนี่ยดิโยต้าลูกบีไล่ตัวเนาะเอ็ดี่เต้นลงกูกันบีโร่ประเดี๋ยวชิดูชิดเดียกูบีบีโร่ละไล่ตาเต้นยาวๆดอกขลุ่ยได้ลูกมาวยเลยเนี่ยขลุ่ยได้ลูกมาวยเลยดอกเลยเดี๋ยวมาไกลนั่นอเมย์เต้นลงกันเลยรวยมาตัวอุ่นนะรวยตัวเลยเต้นลงกันท่าบีโร่สกับบีโร่เนี่ยงาตาเบน่าลาบัวโร ไม่เอาละย้อนไปเอ็ดดี้เราดีตาดมีดีบ่มาชิดตาเราไม่ชิดตาบลูมาเนี่ยดีโนเวชเกนามะดูตาบีกินเนี่ยเอ็ดเดนลูกคุยบีโร่ปีอาเมส่วนยังดาวมาปีเย่เด็ดตัดดีชีดาอเมเนพินอ๋อบ้าบ้าเอ็ดดี้ก็จีดูจีเนี่ยมีวันนวากูกว่าเจเนลูกยูจูอาเมลูกจูอาเมสังเจ้านายอาเมไม่ยูจูมาลูกจูมาสังเจ้านายเย Eri tada mi di brede hum jiye bhaap shi do ma. Wo le ro ma bia da ja bodo diana bida ma dura gao ni. Lu da mi ne mi ghi me bhi bhi. Bida e chana ni. E singa lo shi re. Ba lu ma bhe bhi bhi. Reza mi ba bhe bhi bhi.
Tadami dine shena genye bolo vredaye. Tadami diego anayme nene piusu laudre gede. Tagwe gede saunshyao gheera. Vredaye anayme meme anayme pibiva. Payanayi. Kaya bolo diana bede digede padiyaro. Anayme meme lu nameta beme lu pibiva pamadwa una. Padwa bade daja humaji ye. Wolenda damo bolo diana mbreda di. ไหนๆอย่าจะวิมิเตยจะยောင်းเลยจะได้โดดเด็ดตุ๊เมียนแน่ๆมาเฉินจะสีวาเยลุกไกเปิ้มเลยอเมตังโหปริตัยตะเนตะคองละพุ่งนี่มันมันสับบาตะละตะคาတော့ปริตัยลาซาลิมันมันปูเปิ้บาดาโซยอเมเมญนาญูณีมาละปยุ่งณีมาละอเมมีบะดิเมญนาปยุ่งณีปยุ่งณีตะเมียมีบะดิเซ็งชั้นดาตะเมียอาชีมา ชีวาชาณีเดตาตมิเดมาเลตวาลันเดตาลุเปลี่ยนแลนี่ช่องบาเล่มเมสีวาองค์ษาเดปริตัยโตตัดบาเล่มเมเบอันเนรี่จုံแก้ยินตองมามิบาลุจ้วยเดตาตมิฮะเบอันเนก็ลุบบาเล่มเมเอาล่ะเฮ้ดาจะบ่นโตเตียนะปริตัยตะคาตรงก็นี่สิตตาจีเตียวปริตัยสิปูยี้บ่โหจุกี้เตียวบ่เออตู้เมกงปริตัยเฮ้ เซบวยกานี่ปิรอปริตัยเสตัตถกานี่ก็อเมโกลาปิรอจิตโกกระโดดชาเลยจิตโกต้อยะเดตะมาเดตะมีเกงโกลาปิรอชิโกกระโดดเปลี่ยนกันนี้จ้ะรอปริตัยอเมโกตองโซเลอเมวุฒิธรรมเยทัศน์กะเลโกผ่บปิรอต้ากูอเมเปบาตะมิบาลงมะลุเลอเมเดต้าดีอ่ะเลปิรอเปลี่ยนไต่เป้ถั่วยะมาดาจังลุอะซองนี้เนอเมเยธรรมิงซะกะเล ทัศน์เงินเลี้ยงตาเย่ลำม้าตาชีบีรอเสบวยก็ตาไต่มาอะไรเนี่ยคนนี้นะเด็ดเด็ดอเมริกาเนี่ยจีบอยู่เนี่ยตู้เว้นเนี่ยทัศน์เงินเลี้ยงทำไมฮะทัศน์เงินเลี้ยงก็เพี้ยบีรอตาหมองลูน่าเสบวยก็ไปไล่ดีอเมริกาเนี่ยทำไมเลี้ยงก็ไปได้ทำไมซะก็ลำม้ามาชีลุตาเสบวยเสียดเสบวยไต่ดาตู้เย่ตาตาเรียนเอากระตุ้งยงจ้าไปเมลุเสบวยจีอัตเบิกาลุกเข้าไปเลย อาสังวาลุอเมธรรมิงซะกะเลโกส่องตาลุเจซูจีมาเดเปดัยอเมผิดแต่ด้วยจ้ะตลอดเมียๆกะเปดัยยောက်จ้าเลดิมันตะเมียทําไมอ้าวมะวินเนี่ยทําไมอ้าวมะวินเนี่ยทําไมซอยบုံนี่ดิโลไม่เปียวล่ะเอ้อะกูบ่นโลเตียนะเปดัยดิบုံนี้แม้ซอยไอ้นี่บูยี่เปดัยเตนะจีดันที่มาพี่รอตีนไนดาบ่ยะกูอเมเยธรรมิงซะเปดัยลำม้ามาฉี่พี่รอสิ้นไนดาเปดัยเตบวยกะเนี่ยลุบมะลาอูล่ะ ดูแลดิอเมโซเนี่ยบงเจซูฮะปริตัยจี้เนี่ยลูกบ่าบ่าวล่ะปริตัยตะคาตรงก็เนี่ยตาผิดเนี่ยอินเดียก็ปริตัยอเมโกวาจั่วတော့ปริตัยเปลี่ยนပြီးတော့ต้อลาပြီးတော့กระโดดชาเลยกระโดดชาเนี่ยก็มาบ่รู้ปริตัยเปลี่ยนกันนี่บ่าวပြီးได้คาจ้าတော့ปริตัยเนี่ยนี่กินนายแล้วกระโดดတော့ပြီးได้คาတော့ตู้เมโกญาจ้าတော့ပြောอเมเด้ เมตัวนี่มาดิตู้ดาไม่ใช่หรอกที่เราบอกได้เอเมตัวจุบูดาไม่จี้ออกมาตั้วมาเจ้ามาไล่ได้เลงาเสยยาวแล้วป้องนี่ดิเออเมรุเตลูอ่ะต้าก็เปิ้ลน่ะต้าเมทูซะนั้นดีกะนี้ตั้วกูเปิ้ลบาลุตั้วไม่ได้หรอกอเมเนี่ยดีกะอเมตั้วจุยดิอเมตั้วนี่ใต้ปิทาซะมาบาลุมุโลแลต้าเอเมต้าอเมเนี่ยตั้วนี้กูอะซองนี่นี่ซองท้าเจินโลบาบาลุเจินโล อาสาวเนี่ยสาวหน้าจินโลบะอเมยเอ้อดีโนล่ะตาเยเปตวันตุรองอ๋องลุยตากะญะจะรอญะไอ้หยาวงงานนี้มาอเมโกตวาลิโดจินเนี่ยโลပြောလိုက်တာမနဲ့ကြတော့ตากะပြန်ซ้อยထပြန်มาบ่တော့တဲ့အဲ့တော့เมလုံးတဲ့လူอ่ะပြဲတဲ့ตากะနာကတော့တဲ့ตากะခုတောင်းဆိုတာဘာလို့ခြင်းတာတော့ညာကြတော့ပြဲတဲ့သူရဲ့ကောင်းနေတဲ့ตွားတစ်ချောင်းကိုအမေကနှုတ်တာလေ เอาล่ะเฮ้ตาตะมีด้วยส่วนเปรตได้ก้าวแล้วตั้วออกมาหนุบพี่แล้วปีนเยได้ตะดิบ่ต้องมาชื่อเปอเมก็โลจินเลยลูกโตก็ตองส่งลาแกอยู่โตปีนไหนมะล่ะปีนได้ครับอะรุบะตารุบะอีว่าแม่ตาตะมีเอาล่ะเอาเด้ปีนเยมาหมอบโดบเรตดาตุพันธ์ย้อล่ะเอาเด้มะล่ะเฮ้อเมก็ตาเยดีละเลยเด้อเมมาแล้วจุยดิฮะจุลูกตาเยดีละเลยตะเต็งหลอกโกบะอเมรุก็แล้ว 3 ชั่วก็ย้ายไล่ตา
ဘောနဒီယနာမင်းသားမှာသူတော်ကောင်းတွေတို့တို့ချင်းတုံးကအမေကတို့ကိုပြိတ္တရေမယားရအောင်ရှာမပေးခဲ့ဘူးလားကြာပေးခဲ့တာအခုတားကြည့်တဲ့အရင်နေရာကြီးရလေအမေတန်ကဘာလို့ကျင်တာတော့တွားလို့ကျင်နေဆိုတော့ညကြတော့ကောင်းနေတဲ့တွားကိုအမေကနဲ့တာဟဲ့နဲ့တော့မရတော့လက်နဲ့နဲ့မရတော့ဇာကနာနဲ့နှုတ်တယ်ဘယ်နဲ့ကြတော့ပြိတ္တရေတဘာဝနဲ့ချိုးတာမို့အမေတစ်ခါကြီးရောင်းတို့ အဲ့တော့မနေ့ကျတော့သားလို့တဲ့လူကပြိတ္တရေးပြန်တော့အမေကိုခေါ်တော့အမေကိုခေါ်တော့လည်းကြာကြတော့အမေကပြိတ္တရေးသကားတော့မပြောနိုင်ဘူးစကားပြောရင်သူ့ရဲ့သွားတယ်ပြိတ္တရေးသွေးကလည်းမတည့်ဘူးရောင်းနေတာတွေ့မှာဆိုတော့နော်သားမသိအောင်ပြုတ်စီပဲနဲ့လဲပြီးတော့ပြိတ္တရေးတခါနဲ့သားရဲ့ပြိတ္တရေးလက်ထက်ကိုရော့ဆိုပြီးတော့ပြိတ္တရေးစက်ကူလေးနဲ့ထုတ်ပြီးတော့ပြိတ္တရေးသားလက်ထက်ကိုထည့်လိုက်တော့သားက
ပါတယ်လေအမေမျက်နှာကိုကြည့်လိုက်တော့လေမျက်နှာကြီးတစ်ခုလုံးရောင်အန်းလို့နေပြီစကားကိုတော့မှမပြီးကလာပြီးကလာဖြစ်နေပြီအဲ့ဒီခါကျတော့မှသားကအမိခင်မေတ္တာပို့သိမ့်သွားတယ်ကြည်စံတဲ့ငါကြွားလို့ခြင်းနဲ့ဆိုလို့အမေကကောင်းတဲ့သွားကိုငါ့ကိုနှုတ်ပေးလိုက်တာလို့အဲ့ဒါရေးစိတ်မကောင်းဖြစ်မသွားဘူးလားအဲ့ဒီလိုပင်းရတာဒီဘသူတော့ဟဲ့မိပါပါဒါကြောင့်မိပါတွေတို့ဘုံမှာအဲ့ဒီလောက်ကောင်းသလောက်တို့ကလည်းမိပါတွေပေါ်မှာပြန်ကောင်းဖို့လိုလားမလိုဘူးလားပြန်ကောင်းနိုင်မှသာကောင်းသမီးကောင်းအတိဇာတအနုဇာတသာသမီးတွေမှာတို့တို့တွေပါမှာပါဒါကြောင့်မလို့ပြိတ္တရဲ့အတိညာနဲ့ဝေနေကြတဲ့မိပါတွေကိုအဲ့ဒီလိုဘုန်းတော်ပြိတ္တရဲ့မေ့ပြီးတော့ဘဝအမေခံဖြစ်နေကြတဲ့မိပါတွေရဲ့ဘုန်းကြီးဇူးလေးတွေပြန်လည်သတိရပါစေဝိမင်ရဲ့ချားကနေပြီးတော့မိခင်ရဲ့ကျေးဇူးလေးတွေမှန်းဆတန်းတပြီးတော့လွမ်းနိုင်ကြပါစေဆိုတဲ့အနေနဲ့ဒီကနေ့ဘုန်းဘုန်းတို့ဒုတိယနေ့မှာဒီတရားလေးတွေကျေးဇူးဆက်ခဲ့ပါတယ်နော်တရားနာမယ်ပါတော့ဟေ့အနိုင်မယ်မိမိတို့ပြည့်တဲ့ဒီကနေ့ဒီတရားနဲ့ဒီလောက်တင်ပြည့်တဲ့ကျင့်တတ်ရအောင်ပါယောတယောမာတရပိတရဝဇိဏကံကတယုပနံဘ ഹു တန္တောနာပောတိတံဣတိပိစ္ဆာနုတ္တပတိဘေကဝေယံတော်မြတ်ဩချင်းသားတော်ယောမေဇောจิตတံကောင်းသမီးကောင်းသည်ဇိဏကံတည့်ရအပြင်ဩမင်းရေရောရင်နေသောကတယုပနံနောက်ဆုံးရေသူရောက်ရင်နေသောမာတရဇာမိခင်ကို၎င်းပိတရဇာဖခင်ကို၎င်းအခုလောက်ထွေးနိုင်တဲ့ဥစ္စာဒါနာညာနာပြည့်ပြည့်စုံသည်တန်တော်ဖြစ်ပါလေအနာဘောသိဒ္ဓမပြုစုမလောက်ထွေးမိခဲ့တဲ့ဤဒီသောပိစ္ဆာနောင်သောကာလ၌ဩသေယံညောင်းဆောင်လင်းလျောင်းတဲ့ကာလ၌အနုတပတိနောင်နာတပံမျက်ရည်ကြည်ကြလို့နောင်နာတပံဆိုရင်ပူပါရတတ်၏ဤဒီသောဘဂဝါဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကိုရောမြတ်ကြီးသည်ဣမံဓမ္မဒေသနာအနိုင်မမေမေမိဘတွေရဲ့ကျေးဇူးကသာသမီတွေအပေါ်မှာဘယ်လိုဥပမာလေးနဲ့ရှင်းလို့မရအောင်အနိုင်မဲ့ကျေးဇူးရှင်များဖြစ်ကြတယ်လို့သိပါစေဆိုတဲ့အနေနဲ့ဩကြားပေးလိုက်တဲ့အနိုင်မဲ့မေမေဆိုတဲ့ဣဓမ္မကထာဒေသနာတော်ကိုကထေသည်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းကဲအဲ့ဒီအနိုင်မဲ့ကျေးဇူးရှိတဲ့အမေနဲ့ဖေကိုပြည့်တဲ့အသက်ထင်ရှားရှိခြင်းမှာအကောင်းဆုံးကျေးဇူးဆက်ခြင်းရည်လေတရားတရားမရှိတဲ့မိဘတွေတရားတရားနဲ့ရှိအောင်ကျေးဇူးဆက်မှခြေတယ်တိရမရှိတဲ့မိဘတိရနဲ့ပြည့်စုံအောင်ဆက်မှသာသမီတွေကျေးဇူးခြေတယ်ဘုသူဒစာစာကမလူချင်းနဲ့မိဘတွေလူချင်းအောင်သာသမီတွေကတိုက်တွန်းလို့ဆိုပြီးမှသာသမီရဲ့ကျေးဇူးချေးတယ်။ပညာမရှိတဲ့မိဘတွေကသိတယ်မှဉာဏ်မြန်နေရှိအောင်တရားနဲ့ကျေးဇူးဆက်မှမိဘတွေတို့ပေါ်တင်ထားတဲ့ချွေးဖို့တွေနှုတ်ဖို့တွေဟာဖြစ်ပါတယ်တဲ့။ဒါကြောင့်မလို့ဘုံဘုံတို့ပိဋကရဲ့အခုရောက်တုံးလေးမှာဉာဏ်ပိဋကတွေကိုလည်းဝိပဿနာမျိုးစေ့တွေချပေးတဲ့အနေနဲ့အကောင်းဆုံးဖြစ်တဲ့ဝိပဿနာတရားနဲ့မိဘတွေကိုကျေးဇူးဆက်ရရင်မကောင်းဘူးလား။မှန်ပါတယ်ဗျာ။အမင်းနေဖြစ်ပါစေ၅မိနစ်ဖြစ်ပါစေအဲ့ဒီ၅မိနစ်လေးဟာအမေချွေးဖို့ဒီကြေးသွားနေတယ်နော်အဲဒါကြောင့်မို့ခမုန်းတို့၅မိနစ်လောက်ကလေးတရားထိုင်ကြရအောင်ဗျာမကောင်းလားကဲလိုက်စုံပဲလောက်ချီစုတမလင်ခွေကတမလင်ခွေကခိုင်နေပါခိုင်နေပါအာမဖြောင်းဖြောင်းထားအာမဖြောင်းဖြောင်းထား
မလုံးအိမ်တဲ့ရေငယ်ငယ်စိတ်တွေမလွင့်ပါမျက်စိမိတ်ပါတောင်းတဲ့ပါဝမ်းမာစိတ်ကိုထားဘယ်လက်ပေါ်တွင်ညာလက်တည်းအစင်ထွက်၍ထားလက်မနှဖျားထိတ်ချင်းသာကောင်းစွာထီး၍ထားကောင်းလာပိန်တာစိတ်ဆိုင်ခါမှတ်ပါယောဂီညာဤသို့ရှုလျင်သူမစင်၍ရက်ခင်နိဗ္ဗာန်ရောက်ကြောင်းမှန်ဧကံရှုမှတ်ပွားကျင်းကဆာလို့ယောသားများကတမလင်ငွေထိုင်ပါယောသမီးများကတမလင်ငွေထိုင်တယ်နဲ့ထိုင်နိုင်ပါတယ်ကျွန်းကျုပ်ထိုင်နဲ့ထိုင်နိုင်ပါတယ်ကိုစင်ပြေတဲ့အိန္ဒိယဘုန်းနဲ့ထိုင်ဘယ်လက်ဝါးလေးပေါ်မှာညာလက်ဝါးကလေးအသာလေးဖြန့်ခေါင်းလေးကိုတက်တက်ထားတမလင်ကိုထိထားမယ်ခေါင်းလေးကိုတက်တက်ထားပြီးတဲ့အခါကျတော့မိမိရဲ့ပြန့်လွင့်နေတဲ့စိတ်ကလေးကိုစုစည်းပြီးတော့ချက်တိုင်းလေးနာမစိတ်ကိုအတိုင်းနာစိတ်ကိုပို့ထားလိုက်ရင်၎င်းကနေလေးရှူလိုက်တဲ့ခါမှာအတိုင်းနာမှာလေးရင်းရောက်လာတော့ရော့နေတဲ့ဝမ်းပိုက်ကလေးကတောင်းလာတာတွေ့လိုက်မယ်တင်းလာတာတွေ့လိုက်မယ်ဖောင်းလာတာတွေ့လိုက်မယ်အဲ့ဒီတောင်းသဘောတင်းသဘောဖောင်းသဘောလေးကိုယောဂီတို့ကဖောင်းတယ်ဖောင်းတယ်လို့ဖောင်းတဲ့ချိန်ဖောင်းတဲ့ခိုက်ကလေးမှာမှတ်စိတ်ကလေးကလည်းဖောင်းတယ်လို့မှတ်စိတ်ကလေးနဲ့တက်တက်ဖြစ်အောင်မှတ်လိုက်ပါပိန်ကြသွားတဲ့အချိန်လေးနဲ့ပိန်တယ်လို့မှတ်စိတ်ကလေးနဲ့တက်တဲ့ကြအောင်မှတ်လိုက်ပါ။ပေါင်းတဲ့ခိုက်ကိုပေါင်းတယ်ပေါင်းတယ်ပေါင်းတယ်။ပိန်သွားတဲ့ခိုက်လေးကိုပိန်တယ်ပိန်တယ်ပိန်တယ်လို့စိတ်ဆိုင်ပြီးတော့ချက်တိုင်းလေးနားမှာပဲစိတ်ပို့ထားရဲ့စိတ်တည်ကြည်မှုဆိုတဲ့သမာဓိတရားလေးတွေရလာပါလေ။ဘုရားကတရားမနာခင်တုန်းကညာပါတိလထင်းထင်းဆောင်ဆောင်ထားတော့ဘုန်းတို့ယောဂီများမှာသီလမဂ်ကလေးနဲ့ပြည့်စုံလို့နေပါပြီစိတ်ကလေးကိုဟိုရောက်တရားဖြစ်နေတဲ့စိတ်ကလေးကိုစူးစိပြီးတော့အတိုင်းလေးနာမှာအောင်းတဲ့ခိုက်ကိုဖောင်းတယ်လို့မှတ်နေတယ်ပင်းတဲ့ခိုက်ကိုပင်းတယ်လို့မှတ်နေတယ်အဲ့ဒါလို့မှတ်နေတဲ့အခါမှာစူးဆိုင်မှုတမာတိဆိုတာဖြစ်နေတယ်အဲ့ဒါဟာတမာတိမဂ်ခင်ပဲအဲ့လိုစူးဆိုင်ပြီးတော့မှတ်နိုင်တဲ့အခါမှာယောဂီကတစ်ဖြည်းဖြည်းနဲ့သိဉာဏ်လေးတွေဟာကွဲပြားကွဲပြားပြီးတော့လာတယ်ဖောင်းတာလေးကလေးဝင်လို့ဖောင်းတာပဲဒေဆိုတာကယုတ်တရားအောင်းတယ်လို့တိတဲ့စိတ်ကလေးကလည်းပေါ်ရတာအောင်းတဲ့ခိုင်လေးမှဖောင်းတယ်လို့တိတဲ့စိတ်ကလေးကပေါ်လိုက်တာအဲ့ဒီဖောင်းတယ်လို့တိတဲ့စိတ်ကလေးကတော့အော်သူကနန်တရားပါလားအောင်းတဲ့ခိုင်မှာအောင်းယုတ်ရဲ့ဖောင်းတယ်လို့တိတဲ့နန်ရဲ့ဒီနှစ်ခုပဲရှိပါလားဒီတော့ကတော့ပုဂ္ဂိုလ်ရဲ့တတ္တဝါရဲ့သူရဲ့ငါရဲ့ယောက်ျားရဲ့လူရဲ့နဲ့ရဲ့ဗြမာရဲ့လို့ပြောပြီးတော့နေကြတာအခုကြည့်တော့လူလည်းမရှိဘူးအောင်းတဲ့ခိုင်မှာလူလည်းမရှိဘူးနှက်လည်းမရှိဘူးပြမလည်းမရှိဘူးဘသူတွေကမှလည်းလုံနေတာမဟုတ်ဘူး၎င်းကလေးရှုတော့အတိုင်းနာလေးရောက်တော့ဖောင်းလာတာဖောင်းတဲ့ခိုင်မှာတော့ဖောင်းတယ်လို့သိတာလေးရဲ့ဒီနှစ်ခုတည်းပဲအောင်းရုပ်ကလေးရဲ့ဖောင်းတယ်လို့သိတာလေးရဲ့ဒီနှစ်ခုတည်းပဲဒါကိုပဲလူတွေကပုဂ္ဂိုလ်တ attva သူပါယောက်ျားလူနဲ့ပြမလို့ပြောနေကြတာတကယ်တမ်းတော့ဖောင်းရဲ့ရုပ်ကလေးရဲ့ဖောင်းတယ်လို့သိတာလေးရဲ့နှစ်ခုပဲပင်တဲ့ခိုင်မှာလည်းပင်ရုပ်လေးရဲ့ပင်နေလို့သိတာလေးနှစ်ခုလေးပါလားလူလည်းမရှိဘူးနှက်လည်းမရှိဘူးပြမလည်းမရှိဘူးဒီထဲမှာပင်တဲ့ရုပ်ထဲမှာပင်နေလို့သိရစေတဲ့မှာပုံကိုယ်လည်းမပါဘူးသူလည်းမပါဘူးငါလည်းမပါဘူးအိုးတကယ်ရှိနေတာကရုပ်ကလေးနဲ့နာမ်ကလေးနဲ့ဒီနှစ်ခုနှစ်ခုတွဲတွဲပြီးတော့ပဲဒါပဲရှိနေတာပဲလို့ဟောနဲ့ပင်နဲ့မှတ်နေရင်လည်းရုပ်နဲ့လည်းကွဲလာအဲ့ဒီယုံနဲ့ပိုင်းချမ်းပြီးတော့တိလာတယ်ကွဲလာတယ်ဆိုရင်ဒါဘုံတို့ယောဂီတွေနာမရူပပြိစေတာဉာဏ်ဝိပဿနာစကန်းနိုင်နိဗ္ဗာန်စကန်းကိုတတ်နှမ်းတဲ့ခါမှာဒါဘုံတို့ပထမဆုံးသောဉာဏ်လေးကိုရတာအဲ့ဒီဉာဏ်လေးတော့ရသွားရင်တို့တွေနော်လူဝလူလောကမှာအဖေကိုတတ်တဲ့ကံအမေကိုတတ်တဲ့ကံယန္တာကိုတတ်တဲ့ကံသွေးစိမ့်တဲ့အောင်လုပ်တဲ့ကံတန်ခါတင်းခွဲတဲ့ကံမျိုးကံကြီး၅မျိုးမရှိခဲ့ဘူးဆိုရင်အဲ့ဒီပုံကိုယ်တွေကဒီဘဝမှာတရားအထုတ်ဘလောက်ပဲအကုသိုလ်လုပ်ငန်းတွေလုပ်တော်လည်းပဲခုနကပြောခဲ့တဲ့အကုသိုလ်လုပ်ငန်းကြီး၅မျိုးမလုပ်ထားမိဘူးဆိုရင်အဲ့ဒီပုံကိုယ်တွေကတရားရနိုင်တယ်တရားရနိုင်တယ်န
ဒါကြောင့်ဘုလို့ဒီအနာပိတဲ့အပေတကပိတ်သွားတဲ့အဆင့်ကိုရောက်သွားပြီဆိုရင်ဘဝမှာနေရာကျွတ်လည်းနဲ့ပြီတရားကျွတ်လည်းနဲ့ပြီဘဲချိန်သေးသေးအပေတကကကိုယ့်တွေပိတ်သွားပြီဆိုတော့ဘဝမှာတန်ဖိုးရှိပါတာပဲတောင်မရကြီးတို့ဒီနေ့တန်ဖိုးရှိတဲ့အလုပ်ကိုတို့လူယုံနေဒါနာကုသိုလ်တွေအမေယသီလကုသိုလ်တွေအမေယတရားနာတဲ့ကုသိုလ်တွေအမေယဘယ်နဲ့ဩ5မိနစ်လောက်ကလေးအထုတ်တယ်ဆိုရင်ပဲစိတ်ဆိုတာကအင်မတန်မှမြန်လွန်းလို့တဆက်ကမှကုသိုလ်စိတ်ကတိတသိမ့်ဖြစ်ပြီးတော့ကတိတသိမ့်ချုပ်တယ်။နှစ်ဆက်ကကုသိုလ်တသိမ့်ကတိတသိမ့်ဖြစ်ကတိတသိမ့်ချုပ်တယ်။5မိနစ်ဆိုရင်ပဲနော်တမိနစ်မှာစက္ကန့်ပေါင်း60။ဟောကုသိုလ်ကတိ60ဖြစ်ပြီးတော့ချုပ်တယ်။ကုသိုလ်ကတိ60တမိနစ်ကုသိုလ်ကတိ60ဖြစ်ပြီးတော့ချုပ်တယ်။5မိနစ်ဆိုရင်ပဲတို့များရဲ့ခန္ဓာမှာတန္တရာမျိုးစစ်နိဗ္ဗာန်မျိုးစစ်ဒီကနေ့ချမိပြီလို့ပြောကြလို့ဝမ်းမြောက်ဝမ်းသာနေဖြစ်ပြီးတော့เนาะအဲမိမိတို့ပြုထားတဲ့ကုသိုလ်တွေဒီနေ့ဒါနကုသိုလ်နဲ့ဆုံးသွားပြီသီလကုသိုလ်တွေလည်းဆုံးသွားပြီတရားနာတဲ့ကုသိုလ်တွေမှာဝိပဿနာခန္ဓာဉာဏ်ရဝိပဿနာတရားကိုပါအားထုတ်လိုက်တော့ရွှေပေါ်မှာမြတ်တယ်ဆိုတာလို့ရွှေကော့ထားတဲ့စိမ်ဗဒမြားလိုပဲစိမ်ကိုရွှေကော့လိုက်တော့လာသွားတယ်လို့ပဲဒါနတိလသမထပေါ်မှာဝိပဿနာစိန်ရွှေလေးကိုလိုက်တော့ဒီကနေ့တို့ယောဂီတွေဟာလှပါတဲ့ဘဝလေးတစ်ခုကိုရသွားကြတာအဲပြိတ္တိဤများနဲ့အာလုံပြည့်စုံပါ၏ပြုတဲ့ပြုတဲ့ကုသိုလ်တွေတို့များရသလိုအာလုံသောတတဝါတွေလည်းရကြပါစေလို့အမြဝေချာရအောင်เนาะအဲလက်အုပ်ချီပြီးတော့ညဝေမယ်ပေါ့အမှုတို့ဘုံရတဲ့စေကံမျိုးရံကုန်မျိုးမှာပရဟိတလုပ်ငန်းတွေနိုင်ကုန်ကြီးမှုအတင်းကြီးဖွဲ့ပြီးတော့2017ကနေပြီးတော့ဘုံတို့ပရဟိတလုပ်ငန်းတွေတနိုင်ငံလုံးအထက်ကိုမြေကြီးနဲ့အောက်ကိုဘုံတို့ဒီကော့တောင်းတွေရောက်ပါတယ်။သားများနဲ့တော့ရံကုန်မှာစေုံစေကံတက်လို့ကွယ်လွန်တဲ့ပုဂ္ဂိုလ်တွေကော့တောင်းတွေအခမ်းအနလိုက်ပို့တယ်။ဒီကနေပြီးတော့ရံကုန်စေုံစေကံပွားလို့တဲ့ပုဂ္ဂိုလ်တွေလည်းလာကြိုးပြီးတော့ဘုံတို့စေုံစေကံတွေပို့ပြီးတော့ဒီဝါရီကုသပေးပါလေ။အောက်ဆီဂျင်ဘူးလူတဲ့သွေးတွေလူတဲ့ကိုယ်ပိုင်ခမ်းမဲ့စေကံတွေဖွင့်ရင်ပြီးတော့ဘုန်းတို့ပရဟိတလုပ်ငန်းတွေဆောင်ရွက်နေပါလေ။ခုဘုန်းတို့ပကြခင်ကမှဘုန်းတို့ရဲ့နိုင်ရေးရောင်းခန်းရဲ့ဘေးနားမှာလူရှင်ကြောက်ကလဲလူလို့အဲ့ဒီမှာဘုန်းတို့စွန့်ပစ်ခံဘိုးဘွားတွေဘုန်းတို့မြမပြည်မှာအသက်ကြီးလာတော့သာသမီတွေကမပြုစုနိုင်၊မိဘတွေကအုံမေးရွတ်တော့ယောဂါတွေကလည်းဖြစ်သာသမီတွေကမဆောင်ရှောက်နိုင်မိဘတွေကိုယထာစီကားခိုင်းတယ်လမ်းစုံလမ်းကွာတွေမှာပြစ်ထားတဲ့သားသမီးတွေတော်တော်ပေါ့လားအဲ့ဒီဆုံးပြေတာဘိုးဘွားတွေဆုံးပြေခံတချို့များကြတော့ပြည်တဲ့ကလေးလေးတွေပေါ့လက်တယ်မပေါ်တဲ့ကိုုံရလာတဲ့ကလေးများကိုတချို့မိခင်တွေကပြည်တဲ့ဟွန်နာပြစ်ဒီနာပြစ်ပြစ်တာပြစ်ကြတာတွေရှိတယ်အဲ့ဒီဆုံးပြေခံကလေးများကိုဘုံမုံတို့ထိမ့်သိမ်းစောင့်ရှောက်တဲ့ဒီဟာပေါ့ဆုံးပြေခံဘိုးဘွားရေးသားဣဇုသာဝရဘောဘယေတာဆိုပြီးတော့ဘုံဘုံတို့အကြခင်အမစိုင်းဘုတ်တင်ပနတ်တင်မင်္ဂလာချင်းပါထားတာရှိပါတယ်။ဒါကြောင့်လည်းဘုံတို့တရားနာပိသဘာသူတော်ကောင်းတွေအဲ့ဒီပရဟိတလုပ်ငန်းများကိုဘုံဘုံတို့ဆောင်ရွက်နေတာဖြစ်ပါတယ်။တလားတလားကို390နဲ့300ချားမှပုံကြရှိပါတယ်။ဓမ္မတရားနှတ်စဉ်ပြီးတော့ညစဉ်ညစဉ်ပြည်တွင်းပြည်ပတဲ့တဲ့တရားဝတ်တွေလှည့်လည်ပြီးတော့မနာတဲ့ဟောပြီးတော့အဲ့ဒီပရဟိတလုပ်ငန်းများကိုဘုံဘုံတို့အကူညီထောက်ပံ့စောင့်ရှောက်နေရတာဖြစ်ပါတယ်။နောက်ဘုံဘုံမှာရိတ်တာနှစ်ခုရှိပါတယ်။အဲ့ဒီရိတ်တာစာဝုဒ်ညာလည်းမပြည့်စုံသေးတဲ့အတွက်ကြောင့်မလို့ပြည့်စုံအောင်ရိတ်တာကြီးတစ်ခုရဲ့ပြည့်စုံတဲ့ပြည့်စုံသေးတဲ့အင်္ဂါရက်တွေနဲ့ပြည့်စုံအောင်ဘုံဘုံတို့တည်ဆောက်နေတာဖြစ်တော့ဒီကနေ့ဘုံဘုံတို့တရားတော်မတွေတူတန်းလိုက်တဲ့မိမိတို့ရဲ့ချွေးငဲစာဝတ္ထုငွေတွေဟာဘုံဘုံဆောင်ရွက်နေတဲ့လူသားကောင်းခြင်းပြုပရဟိတလုပ်ငန်းဒီမှာလည်းအကျုံးဝင်ပါဝင်သွားပြီးရိတ်တာကြောင့်စာဝုဒ်လူတွေဆုံးမြတ်တဲ့ဘဝရိတ်တာအောက်တဲ့လူဒါနတွေမှာလည်းပဲတို့အများရဲ့ဘက်လူတော်ငွေတွေဟာအကျိုးရှိတဲ့နေရာမှာအသုံးတည့်သွားပြီလို့လူလေးဝမ်းမြောက်ဝမ်းသာဖြစ်ဖို့ရန်အတွက်ဒါလေးလည်းဘုံဘုံတို့ဒီကနေ့ပြောကြရပါတယ်။ကဲရေစက်ချရအောင်ပါနော်။ကဲဆိုကြပဲ။ဣဒံမေပုံညာဣဒံမေပုံညာဩဒိညာနတ္တာဩဒိညာနတ္တာသစယောဩဒုရှင်မြတ်ဗျာမိဒါတို့တွေယနေ့ယခုဒုတိယအကျဉ်ဒုတိယညာချင်း
ပူဇော်သည့်နေအပြင်ဓမ္မပူဇာတို့ကိုလူတန်းရသောဒါနကုသိုလ်တရားနာပရိသတ်တို့အားတွင်ဝေဧကံလူတန်းရသောဒါနကုသိုလ်သတ္တရသောသီလကုသိုလ်တရားနာရသောဘာဝနာကုသိုလ်ကံစေတနာသည်ဘုရားတပည့်တော်တို့အားဝါဘုံဉဏ်ယနေ့ပံဤရာရာရာချောင်းအထောက်ပံ့တော်သည်ဖြစ်ပါစေလားဤကောင်းမှုဤအဘောဘာကကိုယေရှုကြီးမှာမိဘနှစ်ပါးဘုရားသမားအစထား၍31ဘုံယင်းဒီကောင်းသောဝိနည်းများစွာသတ္တဝါတို့အားအကြီးအမြတ်ဘေးဝေးငါပါကုန်၏အမြတ်ရကြ၏ကိုယ်စိတ်နှပြဓမ္မချမ်းသာကြသည်ပြည့်ကြပါစေသောပြီးသာကောင်းသမီးကောင်းတို့ရဲ့ဝတ္တရားခြေချတဲ့သာကောင်းသမီးမြတ်တွေဖြစ်ကြပါစေ။အဲဘုံဘုံတို့ဒုတိယညမြောက်ပြီးပါပြီ။မနက်ဖြန်နောက်ဆုံးညနှုတ်ဆက်မဲ့ညပါ။မနက်ဖြန်ကောလာမလာဟဲ့။ကောင်းလာမလာဟဲ့။အဲမနက်ဖြန်လည်းဘုရားလူခံကြွားပြီးတော့ဘုံတို့နေကြတော့အားလုံးကိုနှုတ်ဆက်ပါမယ်နော်။အဲမနက်ဖြန်လည်းတရားလူခံကြွားကြပါလို့ဖိတ်ကြပါလေ။Oh,
ောက်မှဆိုမရကြပါဘာရီကိုခုံမင်းတမန်ဆွဲလာအောင်မလဲဘာမှမမြဲဘူးစုတ်ကင်ထားမရသင်္ခါရလောကပါကုံမကူကလေးရေမာဆဲကလေးဖျားဟောကဲတတဝါတွေကုံလောဘမောဟာဒေါသမီးလိုလောင်နေတာငိမ့်အေးဘူတော့တရားရည်စင်တပေါက်သာဩနာသေးပဲဒုက္ခလွတ်နိုင်လူမရှိပါကိုသိခိုးနောက်ပါများပါနိုင်ကြပါတန်တရာမှလဲသူတွေဆုံးမဲ့နောက်ထပ်ဘဝတည်ရာလဲမမြဲဘူးမျက်ရည်ဒုက္ခသင်္ခါရသင်ញိုင်းရွာတစ္ဆာတရားမှမမြင်နိုင်လူတွေမမြဲသောအလားတနာတွေကိုခင်လောဘမောဟဒေါသမီးတောက်လောင်စားမကုန်မိရောက်ကြကအကုသူအယောင်တောက်လာသူမရကြပါဘာတွေကိုခုံမင်းတမန်ဆွဲလာအောင်မလဲဘာမှမမြဲဘူးစုတ်ကိုင်းထားမရသင်္ခါရလောကပါကုံမကူကလေးရေမာဆဲကလေးဖျားဟောကဲတတဝါတွေကုံလောဘမောဟာဒေါသမီးလိုလောင်နေတာငိမ့်အေးဘူတော့တရားရည်စင်တပေါက်သာရှိပါကိုသိရင်ကိုနောက်ပါများပါနိုင်မလဲပင်စီကိုကုန်ကြောခိုင်းစွန့်လို့ထားခဲ့ရမယ့်ရွာရီဘဝပါမသေးခင်တော့မှနောက်ဆုံးယူဆောင်ကောင်းမှုကုသိုလ်ပြုလိုက်ကြပါတန်တရာမှလဲသူတွေဆုံးမဲ့နောက်ထပ်ဘဝတည်ရာလဲမမြဲဘူးမျက်ရည်ဒုက္ခသင်္ခါရသင်ញိုင်းရွာတစ္ဆာတရားမှမမြင်နိုင်လူတွေမမြဲသောအလားတနာတွေကိုခင်လောဘမောဟဒေါသမီးတောက်လောင်စားမကုန်မိတော့ကြာကအကုသူအယောင်တောက်လာရာရမဲ့ရွာရီဘဝ